ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ချိုးဆိုလိုက်ပါတယ်ပရိသတ်များရှင်1385ခုနှစ်အင်္ဂါသာသမီတို့ရဲ့တနစ်စာတွင်သတိပြုပွဲရှောင်ကျင်ရမယ့်အဓိကချက်တွေကိုပြန်လည်လို့တဆင်မျှဝေပေးပါမယ်နံပါတ်1အရှိရက်ကိုခီးဝေးမသွားရာပြန်ရွှေ့နေထိုင်ခြင်းမပြုရာ၎င်းရက်မှာလုပ်ငန်းလုပ်ကံများတွားရောင်လုပ်ကံခြင်းအထူးသတိပြုသင့်ပါတယ်အရှိရက်မှာရှိတဲ့နာရီအိမ်နဲ့တင်းကျိုင်းညီမင်းရနှုတ်ဝစီထူးဆောင်ထင်းပြီးမိမိကမှန်တာပြောရင်တော့အချင်းများအမုန်းပွားခံရတတ်ပါတယ်စကားကြောင့်ပြဿနာတက်တတ်ပါတယ်နံပါတ်၄ဝေးချီကိစ္စတွေမှာတနာလို့ဖြစ်စေအောင်းနာလို့ဖြစ်စေယုံကြည်ရသူမျိုးဖြစ်စေဝေးချီချင်းကအာမခံခြင်းမပြုရာယဉ်ညမှုများသောလုပ်ငန်းများဝေးချီငှားရီလောက်ကံခြင်းရောင်းကစားကိစ္စများလောက်ကံခြင်းလုံးဝမပြုရာနံပါတ်၅တည်ယူတန်ကောင်းပါခြင်းတစွထိုးဆန့်ခြင်းများဆင်ခြင်းမှာစိတ်မရှိခြင်းဒေါသကိုရှည်တန်းတင်ခြင်းများဆင်ခြင်းမှာနံပါတ်၆ရန်ဝင်ကြီးကြီးမားမားကိစ္စများမပြုရာနံပါတ်ခွန်တန်းလာသားသမီးစနေသားသမီးတွေနဲ့လုပ်ငန်းစီးပွားအတူတူပူးပေါင်းမလုပ်ရာနံပါတ်၈အခြေကိစ္စတွေမှာအမှားယွင်းဖြစ်လို့ညံ့လွယ်တာကြောင့်မိမိကိုယ်တိုင်ကအမှားကဲ့အောင်ဝီယူဆိုင်ပါဖြစ်နိုင်ရင်ခြေကိစ္စတွေကိုဦးစားမပေးသင့်ပါဘူးနံပါတ်၉မိခင်တို့မို့ကြီးကဲသောအမျိုးသမီးတွေနဲ့စကားပြောဆိုတဲ့အခါမှာအတိုက်ခံမဖြစ်အောင်အထူးသတိထားဆင်ခြင်သင့်ပါတယ်ရှင်ပေါ်ပြပါချက်တွေကြောင့်မိမိကိုယ်ကိုပြန်လဲထိခိုက်စေနိုင်တာကြောင့်1385ခုနှစ်တစ်နှစ်လုံးသတိပြုပွဲတင်ပြပေးလိုက်ရခြင်းပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရဲ့ရှင်ပရိသတ်များအားလုံးပဲသာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်